ဝေကျွန်းကိုရုရှားလက်ထက်ကနေယူကရိန်းကဘလို့ပြန်သိမ်းခဲ့တာလဲရုရှားကျူးကျော်မှုစတင်ကတည်းကဆုံးရှုံးသွားတဲ့မဟာဗျူဟာမြောက်ကျွန်းကျွန်းကိုယူကရိန်းကပြန်သိမ်းနိုင်ခဲ့ပါတယ်ပင်လယ်နဲ့အနောက်မြောက်ဘက်ကမွေကျွန်းလို့ခေါ်ပါတယ်ကျူးကျော်မှုစတဲ့ဖေဖော်ဝါရီ24ရက်နေ့မှာကတည်းကရုရှားတပ်တွေဟာအဲ့ဒီကျွန်းကိုသိမ်းပိုက်ခဲ့တာကြောင့်အဓိကစိတ်ကံအုပ်တစားလဲပိတ်မိသွားပြီးယူကရိန်းရဲ့ဂျုံတင်ပို့မှုဟာလုံးဝရန်ဆိုင်သွားပါတယ်ယူကရိန်းဘက်ကဒီကျွန်းကိုပြန်သိမ်းနိုင်ဖို့လေးလလောက်တောက်လျှောက်တိုက်ခတ်ခဲ့ပါတယ်။ဇွန်30ရက်နေ့မှာတော့ရုရှားတပ်တွေဟာမော်တော်ဘုံနှစီးနဲ့ကျွန်းကိုဆုံးခွာသွားပါတယ်။ရုရှားကယူကရိန်းရဲ့ဂျုံတင်ပို့မှုကိုမနှောက်ယှက်ခြင်းနဲ့အတွက်ကျွန်းကိုလက်လွတ်လိုက်တာလို့လည်းပြောပါတယ်။တပ်တွေဟာသူတို့လုံဆောင်ရမယ့်တာဝန်ပြီးဆုံးသွားတဲ့အတွက်ကျွန်းကခွာလာတာလို့ရုရှားဘက်ကထုတ်ပြန်ပါတယ်။မွေကျွန်းဟာယူကရိန်းကုန်းမကြီးကနေလက်နက်ကြီးပေါင်းစုံကြီးရည်လေလမ်းကြောင်းပေါင်းစုံနဲ့တိုက်ခိုက်နိုင်တဲ့အကွာအဝေးရှိနေပြီးရုရှားတပ်တွေဒီကျွန်းမှာအထိုင်ချနေတာကိုဗိုလ်ချုပ်တွေကိုယ်တိုင်ကဝေဖန်နေခဲ့ပါတယ်။ယူကရိန်းကလည်းဒုံးကြီးတွေအမြောက်တွေဒုံးတွေစစ်သင်္ဘောတွေနဲ့တောက်လျှောက်ပစ်ခတ်တိုက်ခတ်ခဲ့တာဖြစ်ပါတယ်။ရုရှားရဲ့ပင်လယ်နဲ့ရေတပ်ကထိတ်တန်းတိုက်သင်္ဘောမော်စကာဗာဟာမွေကျွန်းနားမှာရန်နာရင်းနဲ့ယူကရိန်းရဲ့နှိမ့်မြုပ်ခြင်းကိုခံခဲ့ရတာပါ။မွေကျွန်းကိုပြန်သိမ်းနိုင်ခဲ့ပေမယ့်အဲ့ဒီမှာစစ်တပ်တွေအထိုင်ချမှာမဟုတ်ဘူးလို့ယူကရိန်းကပြောပါတယ်။ဒါပေမဲ့ကျွန်းနားကပ်လာရင်တော့တိုက်ခိုက်ဖို့အသင့်မြင်ထားပါတယ်။ဒီကျိုးကိုပြန်ရလာတဲ့အတွက်ပင်လယ်နက်မှာအရေးပါတဲ့ယူကရိန်းရဲ့အိုဒက်စာစစ်ကံဟာပုံမလုံခြုံသွားပါတယ်။ဒါဟာမဟာဗျူဟာအရာရောဂုံတိတ်ခါအရာပါ။ယူကရိန်းရဲ့အောင်ပွဲဖြစ်လာပါလေ။ယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်မှုဟာလေးလကျော်လာခဲ့ပြီးဒီကအဖြစ်ယူကရိန်းရှေ့ချမ်းကရုရှားစကားပြောသူတွေနေထိုင်ရာနေရာကိုတိမ်ပိုက်ဖို့အတွက်စူးစမ်းနေတာလည်းဖြစ်ပါတယ်။